lo kajite ma nga che khe bi da ba mi ne a do it to ကဲဘရော်ရီခုကျွန်တော်ဖွင့်ပြခဲ့တဲ့ဆိုလိုကတော့ဒမ်ဘရီယိုနဲ့အဖွဲ့ရဲ့ဘယ်လိုမိလို့ရမှာလဲဆိုတဲ့သင်းတဲ့ဂီတာဆိုလိုပါဒီဂီတာဆိုလိုကမရီယိုနဲ့တင်းတဲ့မှာတကယ်ကိုရှားပါလာတဲ့ဂီတာဆိုလိုဖြစ်တယ်လို့ကျွန်တော်အကြိုက်ဆုံးဂီတာဆိုလိုတွေကတကူလည်းဖြစ်ပါတယ်ဒီ6ကတ်ကွဲရှားတဲ့ဂီတာကတော့ဒီဂီတာကတင်းတိုက်တယ်ဖြစ်တယ်ဘယ်လိုမိလို့ရမှာလဲတိုက်တယ်ရောတင်းစာသားအလုံးကိုကိုစားပြုနေတဲ့တိုက်တယ်လို့တင်းလို့ဂီတာဆိုလိုကျွန်တော်ဆိုချင်ပါတယ်အဲ့ဒီရှင်တော့အလုံးသိကြပါပါကိုချားပေါင်းနဲ့ဂျေးမီတို့ကပြန်ပြီးတော့ဆိုခဲ့ဥပါတယ်ဒီ cinematic ဆိုတဲ့ကိုချားရဲ့တကူရောအယ်ဘမ်ထဲမှာသူထည့်ခဲ့တာဖြစ်ပါတယ်အဲ့ဒါကြောင့်လည်းပရိသတ်တွေပို့ပြီးသိရချင်းလို့ထည့်ပါတယ်ဒါပေမဲ့ marionette ဆိုတဲ့ band ကတော့ဒီသင်းကြောင်နေမဟုတ်ပါဘူးသူတို့ကရှေ့မှာ grow ever တစ်ခုသူတို့ထွက်ခဲ့ဘူးတယ် tropical ဆိုတဲ့အယ်ဘမ်ရဲ့အဖြစ်အများနဲ့တိုက်တော်ချင်းဆိုတဲ့အယ်ဘမ်တစ်ချက်ဖြစ်ပါတယ်ဆိုတော့ဒီနေ့မှာကျွန်တော်ဒီအဖွဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်တည်ထားသမျှเจ้าหยาริจโนคันธามิติมะชินิจองจโนပြောသွားမှာဖြစ်ပါတယ်ဒီလောကကြီးတွေမှာငါချစ်ခဲ့ပြီးသားဗာမင်းလေးဒီပြုံးလေးသူအဖေအမေနဲ့တိုင်းတော်ချင်းဆိုရယ်ပထမအယ်ဘမ်အကြောင်းဘုံတော့အဲ့အယ်ဘမ်ထဲမှာခုနကကျွန်တော်ဖွင့်ပြတဲ့ဘယ်လိုမေးလို့ရမှာလဲဆိုတဲ့ချင်းကလူစိတ်ဝင်စားဆုံးလူအတိအများဆုံးချင်းဖြစ်တယ်ရှားချင်းကောင်းနေတယ်အများကြီးပါပါတယ်တကယ် music ပုံစံတစ်ဆန်းတဲ့ music ပုံစံစမ်းသစ်တဲ့စာသားတွေတီဆိုဟန်အဓိကမှုဆိုင်အောင်ကျွန်တော်တွေ့ရအောင်မယ်သူတို့ကတော့အများစုက indie rock လို့သူတို့သတ်မှတ်ပေမဲ့သူကတော့ indie ရန်စံတာမှန်ပေမဲ့အဲ့ခေါင်းစဉ်နဲ့သူမတက်ချင်လို့ပြောပါတယ်သူရဲ့ခေါင်းစဉ်ကတော့ဒါ rock ခေါင်းစဉ်အောက်ကသူတို့စိတ်ခံစားချက်ရှိတယ်လို့သူတို့စီမျောကောင်းတယ်လွင်မျောလို့ကောင်းတယ်လို့သူတို့ခံစားမိတယ်လို့ဖန်တီးထားတဲ့ဂီတတွေပါ rock တစ်ချင်းတွေပါလို့သူတို့ပြောထားပါတယ်ငါယုံကြည်နေခဲ့သောတွေတွေကိုဘယ်လိုမေးလို့ရနိုင်မလဲပါတော့ event 2016မှာထွက်ခဲ့တဲ့အဖီယောမဲတိုင်းတော်ချင်းမှာလူတွေစသိရေပေါ့နော်အဲဒီတော့ကလည်းလူတွေသိကြတာကကိုမွန်နိုလေးတို့ကိုချားပေါ့တို့ရဲ့အကူအညီကြောင့်လို့မှတ်ချက်တွေကြောင့်လို့ကိုစီသူကဖြေထားပါတယ်ကျွန်တော်ဒီလောက်ပြောပြရင်ကိုချားပေါ့တွေကတော်တော်လေးခိုင်မာဆက်ဆံရေးမှုသူတို့မှာရှိပါတယ်ကိုချားပေါ့ကဒုတိယ event ဖြစ်တဲ့ Tropical မှာဒီ event တစ်ချက်လုံးကိုသူက drama အနေနဲ့သူပါဝင်တိခတ်ပေးထားတယ်လို့သိရပါတယ်ပြီးတော့ကိုချားပေါ့ကလည်း Mario နဲ့ Prama event တွေကဘယ်လိုမေးလို့ရမှာလဲသိရင်သူ့ရဲ့ cinematic event တွေမှာပြန်ပြီးတော့ထည့်သွင်းခဲ့ဥပါတယ်အဖွင့်ငါပီနိုအလုံးလေးတွေအရန်လှပါတယ်အဲ့ဒါကိုကြိုက်လို့လဲကိုချားကဒီချင်းကိုရွေးခဲ့ရလို့ပြောခဲ့ဥပါတယ်ဆိုတော့ပြီးတော့ကိုချားနဲ့ဆိုရင်သူတို့2016ပတ်လည်မှာသူတို့အများကြီး18လောက်မှာပို့တွဲပြည့်ခဲ့မယ်ထင်တယ်အဲ့ဒီတော့ကိုချားရဲ့မှတ်ချက်တွေညှို့ဆို့ချက်တွေကြောင့်လဲသူတို့လူပိုတည်ရဲ့လို့ကိုစီသူကပြောခဲ့ဥပါတယ်လူချီသူလူဝဲသူလက်ဆက်ချောင်းနေမယ်နက်ကကျွန်တော်အတွက်တကယ် favorite musician တွေဖြစ်တဲ့အဖြစ်ပေါ့နော်ဒါပရိသတ်တွေကြားမှာလဲတကယ် underrated ဖြစ်တဲ့ band တစ်ပါးလို့ကျွန်တော်ထင်ပါတယ်ဒါကခင်ဗျားကိုလည်းကိုယ်တိုင်သိမှာပါကျွန်တော်တယောက်တည်းအမြင်တော့မဟုတ်ပါဘူးကျွန်တော်လည်းတခြားလူတွေရဲ့အကြိုက်တွေဟိုပရိသတ်တွေဘယ်လိုခံယူနေလဲဆိုတော့ကျွန်တော်လက်လန်းမိတဲ့လောက်လေးလာပြီးမှကျွန်တော်ဒီစကားကိုပြောတာပါကျွန်တော်အတွက်ဆိုတော့တကယ် marionette ရယ် sarash ရယ် drive ကတော့ most underrated artist တွေကျွန်တော်ဆိုလိုချင်ပါတယ်အဲ့ဒီထဲမှာမှကျွန်တော် marionette ကတော့ကျွန်တော်ကိုပို့ပြီးတော့တင်းညွတ်စေတဲ့ဆွဲလန်းစေတဲ့ band တစ်ခုဖြစ်ပါတယ်ဒီ band ကကျွန်တော်တို့တည်ထားတဲ့ကိုပို့ပြီးတော့လူတွေကြားထဲမှာရောက်တဲ့အမှုမြာရှင်တွေဖြစ်တယ်လို့ကျွန်တော်ထပ်လောင်းပြောချင်ပါဒီလိုလူတွေကြောင်းကိုလည်းလူပို့သိစေချင်တယ်သူတို့လည်း support လုပ်သိနေဆိုတော့အဲ့ဒီ awareness ကိုလည်းကျွန်တော်ရစေချင်တဲ့အတွက်ဒီဟိုလူသိမသိတဲ့ band တွေကြောင်းကျွန်တော်ပြောပြမယ်မင်းတို့ပေးခဲ့ဘူးရတဲ့တွေတော့ they see like ba na twa pho ခင်ဗျားတို့လည်းသိရဲ့လူတော်များလည်းရင်းနှီးမယ်လို့ထင်တဲ့ဘယ်လိုမေးလို့ရမှာလဲပါဒီသင်းကတော့အဖွင့်က piano intro နဲ့ဒီသင်းကလုံးဝသေလောက်တဲ့ဂီတဖန်နှီးမှုကိုကျွန်တော်တို့မြင်ရမှာဖြစ်ပါတယ်ခံစားရမှာဖြစ်ပါတယ်ပြီးတော့ကျွန်တော်အစအဆုံးမှာဖွင့်ပြခဲ့တဲ့ဂီတဆိုလိုပေါ့ဗျာမရီယိုနဲ့အရင်ရှားပါတဲ့ဂီတဆိုလိုသူတို့ဘာလို့ဒီဂီတဆိုလိုကိုဒီလောက်အရှည်တီးရလဲဆိုတာကျွန်တော်အံ့ဩမိတယ်မ
မာရီယိုနက်ကဂီတာဆိုလိုတွေသူအချင်းများသူမှာတီးလို့မရှိတဲ့အတန်းဖြစ်ပါတယ်။ကိုစီဒီကိုရန်ကလည်းပြောလို့ရပါတယ်။သူတချင်းနဲ့မှာဂီတာဆိုလိုတွေတီးတဲ့အတီးမထားဘူးတဲ့။မတီးနိုင်လို့တော့မဟုတ်တီးနိုင်တယ်။ဒါပေမဲ့မလွယ်ဘူးတင်လို့သူမတီးဘူးလို့ပြောထားဖို့ပါတယ်။ဒါပေမဲ့တကယ်ရှာပါပါဆိုလိုတော့ဒီတချင်းမှာခံစားမှာဖြစ်ပါတယ်။ဒီတချင်းကိုကိုကြောင်းနဲ့ကိုချင်းမီပြန်ဖန်တီးထားတာလည်းအရန်ကောင်းပါတယ် music style ကိုပုံစံပြောင်းထားတာရောပြီးတော့မယိုနက်ကကိုစီသူကလည်းကိုကြောင်းအဗန်ထွက်ပြီးတဲ့ချိန်မှာလုံးမလို့ရမှာလေအတူပေါ့အရင်ဖိစီးပြီးတော့ဝုံဝုံပို့လို့ဖြစ်တဲ့တခြင်းပေါ့နော်သူ့ကိုဒုက္ခရောက်စေတဲ့ခြင်းစိတ်ဆင်းရဲစေတဲ့ခြင်းလို့သူကပြောဦးတယ်ကိုကြားကတော့ဟိုသူမထင်ထားလောက်ပေါ်ပါတဲ့ဟန်မျိုးကိုနဲ့တန်တော့တာဆိုသွားတယ်လို့သူတခါပြောခဲ့ပို့ပါတယ်ဒီအဗန်နှစ်ချက်လုံးကအရင်ကောင်းတဲ့ထူးခြားတဲ့တက်လို့နဲ့စမ်းသစ်တဲ့ music style နေတခြင်းနေဆိုတော့ကျွန်တော်အမခံပါတယ်ခင်ဗျားလည်းအဗန်မကြည့်ရင်အဗန်တစ်ခွေ CD light နားထောင်ကြည့်ပါကျွန်တော်ဘဝမှာအခြေဆုံးပဲလည်းဖြစ်တဲ့ဒီမြန်မာနိုင်ငံမှာဆိုရင် most underrated artist လို့လည်းပြောလို့ရတယ်မယ်ရီယိုနဲ့အကြောင်းကျွန်တော်ပြောပြသွားဖြစ်ပါတယ်။ဒါကြည့်ရှုပေးခဲ့တဲ့အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော်ပြောစကားတွေမှာမပြည့်စုံခဲ့တာလိုအပ်ချက်တွေရှိရင်လည်းဖြည့်ဆွတ်နားလိုက်ပြီးတော့တောင်းပန်ချင်ပါတယ်။